ကောင်းမွန်သောအိမ်နီးချင်းဖြစ်ခြင်းသည်လူမှုအတိုင်းဝိုင်းကိုဖန်တီးရန်ကူညီသည့်သေးငယ်သောလှုပ်ရှားမှုများဖြင့်စတင်ပါအိမ်နီးချင်းများကိုလေးစားခြင်းနှင့်တည်နာရှိသူများနှင့်ဆက်ဆံရေးများတည်ဆောက်ခြင်းအိမ်နီးချင်း၏ပိုင်ဆိုင်မှုကိုလေးစားခြင်းသည်အရေးကြီးသည်ကောင်းဝင်လန်းများကိုပိတ်မထားပါတဲ့အိမ်မွေးတရိษံများအတွက်တန်ရှင်းမှုကိုပြုလုပ်ပါညဝေသောနေရာများကိုတန်ရှင်းစွာထားရှိပါအတန်ဒီချစ်စရာကောင်းသောလူမှုအတိုင်းဝိုင်းများတွင်တွာလာနိုင်သည်ဂီတ TV များနှင့်စကားပြောဆိုမှုများကိုတင့်လျော်သောအတန်အဆင့်တွင်ထားရှိပါညဝေသောနေရာများကိုတတိပြုပါအိမ်နီးချင်းများကိုကြိုးဆိုခြင်းသည်ရိုးရှင်းသောလှုပ်ရှားမှုတစ်ခုဖြစ်သည် တင့်ကလေးများသည်ကျွန်ုပ်၏လမ်းကြောင်းအနီးတွင်ဗိုင်များကိုထားခဲ့သည်ကျေးဇူးပြု၍သူတို့ကိုဗိုင်များကိုထားရန်ပြောပြပါသိချပါတယ်ကျွန်ုပ်သည်အဲ့ဒါကိုစောင့်ရှောက်ပါမည်သတိပြုစေခြင်းအတွက်ကျေးဇူးတင်ပါတယ် အငင်းပွားမှုများဖြစ်ပေါ်နိုင်သည်ဖြည့်ရှင်းချက်ကိုဦးစားပေးပါအပြစ်မတင်ပါနဲ့အတန်မြင့်မလုပ်ပါနှင့်ကောင်းမွန်သောအိမ်နီးချင်းဖြစ်ခြင်းသည်ကြိုးဆိုမှုရှိသောပတ်ဝန်းကျင်ကိုဖန်တီးသည်ယုံကြည်မှုတည်ဆောက်ပြီးအိမ်နီးချင်းကိုပိုကောင်းစေသည်ကောင်းမွန်သောအိမ်နီးချင်းများသည်ကျင်နာသည့်အတူတကွလှုပ်ဆောင်ပြီးငြိမ်းချမ်းသောလူမှုရေးကိုဖန်တီးကြပါစို့